January 15 ရက်နေ့စနေနေ့က American ပြည်ထောင်စု Arizona မှာ American သမ္မတဟောင်း Donald Trump ကသူ့ကိုကြီးညိုလေးစားထောက်ခံသူထောင်ပေါင်းများစွာကိုလူအုပ်ကြီးနှစ်သက်သဘောကျမဲ့မိကွန်းပြောကြားခဲ့ပါတယ်။သူက2020သမ္မတရွေးကောက်ပွဲမှာသူပဲအနိုင်ရရှိခဲ့တာလို့ထပ်ပြီးပြောပါသေးတယ်။ဒီနေ့ဟာကျွန်တော်တို့ရဲ့အောက်လွတ်တော်ကိုပြန်ရယူတော့မယ်နှစ်ဖြစ်တယ်။စီနေကိုပြန်ရယူတော့မယ်။အမေရိကကိုပြန်ရယူတော့မှာလည်းဖြစ်တယ်။ဒါဟာသိအရေးကြီးတယ်။2024မှာကျွန်တော်တို့အင်ဖြူတော်ကိုပြန်ပြီးရယူမယ်လို့သူကပြောပါတယ်။သူတို့ဘာဖြစ်လဲ?မဲကိုခံရတဲ့နိုဝင်ဘာ3ရက်ကပြန်ပြီးမစစ်ဆေးကြတာလဲလို့လည်းသူကပြန်မေးခွန်းထုတ်ခဲ့ပါတယ်။တကယ်စူဘူးအောင်ချွားမှုကနိုဝင်ဘာလ3ရက်ရွေးကောက်ပွဲနေ့မှာဖြစ်ခဲ့တာ။ဘယ်တော့မှမမေ့ဘူး။ဒီမိုကရက်တွေနဲ့သူတို့ရဲ့မဟာမိတ်မီဒီယာတွေကတီးလှိတ်လုံးနေတယ်။မလို့သူတွေတုံ့တင်ရင်လောက်ခဲ့ကြရတဲ့အကြောင်းရင်းကအမေရိကန်ပြည်သူတွေဟာသူတို့အတူရှိနေတယ်လို့ထင်လို့မဟုတ်ဘူး။အမေရိကန်ပြည်သူတွေကသူတို့ကိုစန့်ကျင်နေတယ်လို့ထင်လို့လောက်ကြတာလို့ထရန့်ကဆက်ပြောပါတယ်။ဂျိုးဘိုင်ဒန်မကောင်းဘူးဆိုတာကျွန်တော်တို့အားလုံးသိကြတယ်။ဒါပေမဲ့သူဟာနိုင်ငံအတွက်ဘေးအန္တရာယ်မဟုတ်ဘူးလို့ထင်သူတွေအနေနဲ့မှရှိရဲ့။သူတို့ဘာတွေလုပ်ခဲ့သလဲ။ငွေကြေးဖောင်းပွားမှုကနှစ်ပေါင်း40အတွင်းအဆိုးအဝါဆုံးပဲ။လောင်စာဆီဆေးတွေက50ရာခိုင်နှုန်းတက်သွားတယ်။ကုန်ချောက်ဆိုင်တွေနဲ့ကုန်တိုက်တွေမှာပစ္စည်းတွေပြတ်လတ်နေပြီလို့သူကဝေဖန်ပါတယ်။ကာကွယ်ဆေးနဲ့ပတ်သက်တဲ့မဖြစ်မနေလောက်ရမယ့်စည်းကမ်းတွေဟာနိုင်ငံအတွက်ဘေးဒုက္ခပဲအခုစီးပွားရေးဘာဖြစ်နေပြီလဲခမရလို့ကြည့်ကြပါအောင်ဒါဟာကျွန်တော်တို့ရဲ့စီးပွားရေးကိုပြက်စီတာပဲလို့သူကပြောတဲ့အကြောင်း AFP ကသတင်းပေးပို့ထားပါတယ်ခမရ We are going to take back the Senate and we are going to take back America. This is so important.